ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ရပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျမတို့ Channel ကနေဇလံကောင်းများကိုနေ့စဉ်တင်ဆက်ပေးနေပါရစေ။ကျမတို့ Channel ကိုအားပေးတဲ့အတွက်လည်းပရိသတ်များကျေးဇူးတင်ပါတယ်ရှင်။ဒီကနေ့မှာတော့ကျမတို့တင်ဆက်ပေးသွားမှာကစာရေးဆရာမင်းရိုးရှင်ရေးသားထားတဲ့အင်းပျော်ဆိုတဲ့ဇလံလေးပဲဖြစ်ပါရဲ့ရှင်။ဆရာကြီးကွေးအသက်2000ကျော်ပြီတဲ့။သူ့အမေအပြည့်ဆုံးပါဆရာဤကြာကွေး။သူ့ရဲ့အနီးနားမှာတော့ပင်နေတဲ့သူတွေစစနိုဆရာကြီးကိုင်းလို့ခေါ်ကြတယ်။ကျုပ်တက်ကသူ့ထက်ငါးဆောင်မကရှိရဲဗျ။ကျုပ်ကကျုပ်အကျွမ်းမြင့်မောစကားကရှက်လို့လို့ပြောလဲခံရမှာပဲ။ဆရာကြီးကိုင်းကိုစာချစ်တဲ့သူတွေကမသိသူရှားမှာဖြစ်တယ်လို့ကျုပ်ကလည်းမသိတဲ့သူရှားမှာပါ။ကျုပ်တက်ကအနှစ်တစ်သောင်းကျော်ဆိုတော့ကျုပ်နဲ့မကင်းတဲ့သူတွေကျုပ်ကိုအထင်ကြီးတဲ့သူတွေယုံကြည်ဆွဲလန်းတဲ့သူတွေကများသားလားဗျ။ကြွားမကြွားဆိုတော့ယုတ်တိပေရစိတ်တပေရတတပေရသင်္ချာပေရအတက်ပညာရေးနဲ့တွက်ချက်ကြည်ကြတာပေါ့ဗျာကျုံမွေးကင်းစာတော့ဟာမြမပြမရှိတဲ့ပြင်းတရေခစ်တရားတွေသဝနာဘူမိတထုံနဲ့ပကိုးဆိုတာတွေပင်လယ်စိတ်ကံမြို့လေးတွေပကိုးတမိုင်းကြောက်ဝကြရမလားရှေးခါတော့ဟာကုန်းပြင်ပေါ်မှာမြေကွက်တွေသိငယ်လွန်းလို့ဟင်းတာဖို့အပေါ်ဟင်းတာမှနားရတယ်အဲ့ဒါနဲ့ပကိုးသူတွေကိုယူရဲဆိုရင်ယောက်ျားရိုနိုင်နေဆိုရလေဒီကြောင့်ပြောရဲဆိုရင်လူတွေအကြောင်းနေပါကုန်တော့မယ်နေပါစေတော့အဲ့တော့ဒီလိုဖြစ်တတ်တာရလောကတဘာဝပဲလို့ပြောချင်တယ်ကျုပ်ရဲ့နာမည်ကိုပြောပြတော့မယ်ပင်လေတမုတ်တရားအတွင်ဖြစ်ပေါ်ကလင်းပါတဲ့အိုဗျာပြောရတာမပြည့်စုံသေးဘူးပြည့်စုံကသွေးတော်မကစင်ကအဖိုးကြီးဗျဂိုင်းပြောတော့မယ်ပြောတော့မယ်နားစင်မှာစကားပလင်မှာကျုံပြော်နဲ့ခုနှစ်မိုင်ကွာလွန်သားတဲ့ရှုကင်။မြားစင်းရောင်ရေပြာလှဲ့တယ်။ငါပေါ်တဲ့အင်း။စာချိုးနဲ့ပြောရဲဆိုပေမဲ့မလုံလောက်သေးဘူး။လုံလောက်အောင်လို့ဖိုးထိုးသမားရှာရအောင်မယ်။ရှေးထက်ကြောကကြီးရအရှိတိုင်းနိုင်ငံတွေမှာ AI မန်တန်စီဝါအတက်ပညာကြီးအရန်ထုံးကားခဲ့ရဗျ။အဲရောကပုံကိုတူရွှံပြားပေါ်မှာအင်းချလို့သူ့ရဲ့ရုပ်ပုံဆွေးအရောမှာအင်းတကြီးရုပ်ပုံပေါ်လာ။၎င်းရဲ့ရှုပ်ယုပ်အင်းရည်မှာအရေးပြော့ကြတယ်။ဒေတာအင်းတကြီးအမိခေါ်ကြတယ်။ကာလရွေရောလာတော့အင်းတကြီးအမိနာမကအင်းရည်ကြီးလို့ခေါ်တွင်လေတော့မယုံရင်ပုံပြတ်မှတ်။ကျုပ်အမိကအင်းရည်ကြီးအင်းဓမ္မမဟုတ်အင်းပြော်ကျုံးပြော်ကိုအထူးပြုထားတဲ့အင်းပြော်ဟုခေါ်တော့ပြောလဲပြောပါတယ်ကိုကျုံးရဲ့။ကျုပ်စကားပြောထားရအောင်မယ်။ကျုပ်ကအင်းတော်မြန်မာစကားဝေါ်ဟာရမှာဆိုအင်းဆိုတာဟင်အင်းမဟုတ်ဘူး။အငင်းဝါကြမဟုတ်ဘူး။အော်၊ကျုပ်ကအင်းရဲ့ကြီးအင်းအင်းပြော်ရဲဗျ။မြမနိုင်ငံတနိုင်ငံလုံးမှာတော့ကျုပ်တို့အေးရီတိုင်းထဲမှာဆိုရင်ကြီးတုံးကြီးညီနောင်သုံးဖော်ရှိရဲဗျ။မိုးပင်မြို့နယ်ထဲကမိုးမခကြီးအင်းရဲ၊ပန်းတနော်မြို့ထဲကတော်တရက်ကြီးအင်းရဲ၊ကျုပ်အင်းရဲ့ကြီးအင်းရဲပေါ့လေ။ဟင်းတတာမြို့နယ်ထဲမှာဆိုရင်ဖိုးဆံမှတ်ပိုင်းဒူးရအင်းကတော့လူမျိုးရိုးမတိန်ကော၊ချောင်းမျိုးရိုးတိန်ကောဆိုတဲ့စကားအတိုင်းအင်ကောဖြစ်သွားပြီဗျကျုပ်ကြောင့်ဆက်ပြောပြမယ်ကျုပ်ကကြုံပြောမျိုးရဲ့အရှိတောင်ဘက်မှာတည်ရှိရာကျုပ်ရဲ့ကိုဟန်အနေထားအရာအညာတန်ပါတဲ့ဘူးတိပုံလိုရှေးမျိုးမျိုးဗျကျုပ်ရဲ့အလဲမှာအေက9ယောက်ကျော်ကျဲကျုံးမြေရှိရဲ့ရေပြင်အကျဲစွတ်စွတ်ပေါင်းကအေက900ကျော်တယ်ကျုပ်ရဲ့အနောက်ဘက်မှာကျုံပြောအင်းရဲသွားကားလန်းကျဲရှိအရှိဘက်မှာဆိုရင်တကချောင်းရှိရဲ့ကျုံနဲ့တကချောင်ဘူးတိအညာတန်တို့ဆက်သွယ်ထားတာတမိုင်ကျော်ရှိတဲ့ငဝင်ချောင်းရှိတဲ့ကျုပ်ကိုအင်းရဲ့ကြီးရွာအုပ်စုကန်စုကြီးရွာအုပ်စုပြင်ခရိုကုံကြီးရွာအုပ်စုနဲ့အင်းမကြီးရွာအုပ်စုတွေရဝင်းရပတ်လေတိုင်းချုံထားတယ်။အင်းအလယ်မှာသင်းမောပုံထိပ်ပိုင်းရှူးပြီးတော့ပေပိုင်းမှာတော့ကြဲကားနေတာကျုံအင်းကြီးရွာအုပ်စုဖြစ်တည်ရှိတယ်ကျုံရဲ့ကျုံလို့လဲခေါ်ရပို့လေအင်းရဲ့ကျုံကြောင့်စကားပြောရအောင်မေဗျကျုံမြေပေါ်မှာကရင်တိုင်းရင်းသားတွေနဲ့ဗမာတွေအေးချမ်းစွာနဲ့နေထိုင်ကြတယ်။မြဝကျုံပေါ်မှာအညာဒေသကိုပြပါဆိုရင်အင်းရဲ့ကျုံပြရမယ်။ကျုံအလယ်နဲ့ကျုံပဲ့ပိုင်းရထမ်းပင်ပြိုထန်းတိုးတွေမှာအညာအရှက်ကပကြီကားတစ်ချက်ကိုအချိုးကျကျချိတ်ဆွဲထားတယ်လို့လှရဲဗျ။ကျုံနဲ့စာပြူစုကဖိုးကရင်နှစ်ချင်ဖျားရှိခိုးကြောင်ခန့်ခန့်တန့်တန့်ထဲထဲဝဝရှိရင်အင်းရဲ့ကျုံမြေဟာရှိနေကြတဲ့တိုင်းရင်းသားတွေရလေလုပ်ငန်းချက်လုပ်ငန်းတညက်ချက်လုပ်ငန်းနဲ့မွေးမြူရေးလုပ်ငန်းတွေလှုပ်ကြခိုင်းကြတယ်ချက်လုပ်ငန်းကတော့ငပြောပ
ပီလောပီနဲ့ခရရနှံမြေပဲပြောင်းနေဥက္ကဇောနေစိုက်ကြပြိုးကြတယ်။ကျုံပြောတမျိုးနေလောကဖီးချံကပြောတိမြများဆဆထွက်တော့ကျုပ်ပိုင်နဲ့အတွင်အင်းဒေတာပတ်ဝန်းကျင်ဆိုရင်ဥပယ်ကိုစီးပွားပြမွေးကြတယ်။မြေကောင်းရှိကောင်းပဲဖြစ်လား။ကျုပ်ခန္ဓာကိုယ်ရမွေးထုတ်ဥချပီးလိုက်တဲ့ခရုလုံးပုကလေးတွေကဘယ်ရီအလွန်စိုက်နေတဲ့အစာအာဟာရကောင်းဖြစ်တယ်။ခရုကုန်တတ္တရာဘဲဥအနှစ်ကိုအကောင်းစေ အကာမထုံတက်ကိုပြေဝါစေ။ဥခုံမာကြောစေ။ဒုတိယအများဆုံးမွေးရာကတော့ဝက်ပြ။ပြီးတော့ကြက်စားရကြနော်တိုက်ကြမဟုတ်ဘူး။ကျုပ်ပဝန်းကျင်ဟာရွာသားရရာကျုံအင်းအင်းမာနေအင်းရဲ့ကြီးရွာရရာလောက်အားပေးကုန်ဖြစ်စားကြ။ချစ်စရာကောင်းနဲ့တငါရီပေါ။သူတို့တွေကိုလောက်အားရနေဝါပြီးလှုပ်စားပေါ။ဆိုလိုရာတော့အင်းလုံငါကိုလောက်အားပေးကြ။ကုန်ပြက်ပြီးရွာရိုင်းငါးရီထဲမှာအချိုးကြခန်းစားကြရ။ ကိုလေးအစည်းပေါင်း150ရောင်ရှိရပါဗျ။ကျုပ်ကမိခိုစားတောင်းနေကြတဲ့တာသမီးရေပေါ့။ကိုလေးတစည်းမှာဦးစည်းနဲ့ပဲ့ကိုင်းနှစ်ယောက်ဆိုတော့လူ300ရောင်ရှိ။ကျုပ်ကဘာနဲ့တူတလဲဆိုတော့ရှေ့ခေတ်ကမိသားစုထမင်းဝိုင်းနေမှာဒေါင်းလန်းခွက်ကြီးနဲ့တူတယ်။ကျုပ်အင်းကထွက်ရှိရဲ့တာငါးတွေကိုတပြုံတမချင်းစုပေါင်းလောက်ကိုင်းစုပေါင်းစားတော့ကြတယ်။ကောင်းတဲ့အစင်လာဖြစ်ပြီးတော့ ပြောစရာကြီးပေါ့ဗျာသူတို့ရဲ့ကြည့်ပြီးတော့အင်းရတီချင်းဆိုရင်ကျုပ်ကပီတိရဖြစ်တယ်သူတို့လောက်အားရရှိရဆိုရင်လည်းကျုပ်ကအသက်ဝင်လှုပ်ရှားနေရတာကျုပ်ရဲ့အကျယ်ဝန်းဆိုတာကျွန်းပတ်နှစ်ခန်းကပတ်ပြီးကြည့်မယ်ဆိုရင်ခုနှစ်မိုင်ရှိရဲ့ဗျအပြင်နှစ်ခန်းဘက်ကနေကိုးမိုင်ရှိရဲ့ကျုပ်စဉ်းစားတယ်ကျုပ်ဒေသပတ်ဝန်းကျင်မှာရှိကြတဲ့လူတွေကိုကျုပ်ဝမ်းနဲ့တနိုင်တပိ
ထုတ်လုပ်ပေးနေရတာကျုပ်ကိုရှေ့လုပ်ငန်းဝင်ကြီးဗိုလ်ချုပ်မမဝင်းအငိမ့်စားအောင်ပြောသွားသေးတယ်အင်းရဲ့ကြီးကဂရေပေါင်းများစွာအဖိုးအနှက်ကထိုက်တန်နေတဲ့ကုလသမဂ္ဂစာနယိတ်ခါဌာနေကိုစလေကလည်းကျုပ်ကိုကျုပ်ရဲ့ဖြစ်တည်မှုကိုကြည့်ပြီးတော့တအံ့တော်အံ့ဩကုန်ယူကြည့်ကျူရသေးတယ်ကျုံပြောနေတဲ့မှာဆိုရင်ကျုပ်အခုလိုလူကြီးလူကောင်းနေအရေးပေးဂရုစိုက်ခံရရဲဆိုတာကျုပ်ကတိတ်ကိုဝမ်းသာကြည့်နူးတာပေါ့ဗျာတကယ်ပြောတာကျုပ်ကလည်းတောင်ကြီးအိုင်တကြားဟင်းအိုးအိုင်နဲ့တောင်မနဲ့အိုင်ဆိုပြီးတော့ရှိသေးတယ်ဒီအိုင်နဲ့တဲမှာဆိုရင်တောင်မနဲ့အိုင်ကအကြီးဆုံးအနက်ဆုံးပဲတောင်မနဲ့အိုင်ကတော့နှွေရသည်33တောင်16ကိုက်ခွေအနက်ရှိတယ်အိုင်တဲမှာဆိုရင်ထူပေါက်ဆန်းတွေနဲ့ရှိတယ်ရေပြင်ကတော့ထာဝရကိုအေးမြကြီးနေနေတာရေချုံငါတန်တန်ဖြစ်တဲ့ငကျင်းငတိုင်းငကောင်းပွားရအိုင်ထဲမှာပျော်နေကြတာနေထိုင်စက်စားကြတယ်ငမင်းငတန်ငထွေငရက်ငခုငကျင်းဒါရီကတော့ကျုပ်ထဲမှာမနေကြဘူးကျုပ်ရေပြင်မှာဥတုသုံးနေတစ်ဆက်နေရာတည်လုံးလုံးကြီးလင်းအေးမြစိတ်နဲ့နေတော့တဘာဝအလာငါးမွေးကန်ကြီးလိုဖြစ်နေတာတောင်မနဲ့အိုင်ထဲကညံတော့လေးတောင်ခွဲအမြင့်ရှိတယ်ဗုဒ္ဓရုပ်ပွားတော်တစုပင့်ဆောင်ရရှိတဲ့ပုံကလည်းထောင်မနဲ့အိုင်ဆောင်ကဖျားကြီးကုံလည်းရှိသေးတာယနေ့ချိန်အထိကတော့ဇေရိုဟောင်းရဲ့အုတ်ဟောင်းနေအိုင်ဆောင်ရေစက်မှာပြိုကျနေတာတွေ့ရသေးတယ်။အိုင်နဲ့ရတဲ့ရုပ်ပွားတော်ကိုတော့ကြုံပြုံမြို့မှာမျက်ချမ်းသာဖျားဆိုပြီးဇေဒီအထင်ကရတီထောင်ကိုးကွယ်ကြတယ်။အင်းဆိုပေမဲ့ကျုပ်တမန်ကမရှိဘူးဗျ။ဘာသာသာသနာရှေးဟောင်းယဉ်ကျေးမှုအမွေနှစ်တည်းအများကြီးရှိခဲ့တယ်။သင်္ဘောပုံစံနဲ့တူတဲ့ကျုပ်ဦးထိပ်မှလွန်ခဲ့တဲ့နှစ်ပေါင်း1000ကျော်လောက်ကမင်းနေတီထောင်ကိုးကွယ်ခဲ့ကြတဲ့ရွှေမြင်တင်စီရီနဲ့ဇေရိုအဟောင်းနေကျွန်းပေါ်မှာစံပယ်ကိန်းအောင်တော်မူကြရဲ့ဗျဖရာပထိုးဇေဒီဟောင်းနေကိုအင်းမရွာလဲဆရာတော်ဥဝနနဲ့အဖွဲအားဦးစီးပြီးတော့သာသနာတော်အတွတ်ရှင်တီတက်ရေကိုရှေ့ရှုလို့မောမှန်ပြင်ဆင်ကြတယ်အင်းရဲ့ကျောမြေထောက်မနဲ့အိုင်အနာကထူးဆန်းတဲ့တန်းနကပင်ဆိုတာလဲတပင်ရှိသေးတာကျုပ်ကိုစိတ်ဝင်စားရဆိုရင်ပြောပြကြံသေးတယ်အလားပါတွေအင်းရဲ့ကြီးကိုလာစီကျင်နေရေပြပြပတ်လဲဝိုင်းလို့မြဝါပင်နေအောက်ကဆိုင်းနေတယ်လေကလေးစီးလို့လာရင်လေတဲတောင်ဆက်မှာအပန်းရေပြေနားနေရင်နဲ့လေးလာထိုက်ပါတယ်စိုက်ပြိုးမွေးမြူရေးတွေကောက်ပဲသီးနဲ့စပါးတွေရှားသီးအလိုက်ရှားဝင်ဖောက်ကားနေတဲ့အုံငပြောနဲ့ဂုံလျှော်မကြံ့မှုပဲပြောင်းနှန်းကလည်းတီးထက်ဆိုင်ကြသေးရ။နွေရတီမလေးနရွေးပင်တန်းစောက်ပင်တန်းနဲ့စိမ့်များများပေါက်ပန်းပင်နေဘောငွေရောင်တဲပြန်အလားအမတန်းမှာပနံတင့်လာတယ်။
Shaging our sergeant the law. Ea to hung a zenning a tiny. Shribbison a sea in a dinner. Ning a beerily. A yada to two sama bo. Though ya de loma lay. Zile emia. Emia gani. Lines a coat. Shibs and galia. Leaves ye gali. Tweet it a kamali. Shake us in a lome. In no do. In no a lazaro. Don't yet to my near to repuse it won't yet. Shuman ye nine to re. Dying da gayim yunway in it. But Marie, see long in your nita be your bouncy talumadwe. Shall lag it was me. Lila's ya, so le Marie. Sasocian diaga to go. Arillo, the chances so tired ya. That's it in ya de to lagoro, go like as at the esoe. Lave your ma send what the low tender shasha do ya ma bo. Longere and nina say ya. The dance I say ya. Sayes ya tagadua. Do ya some marie ma to go lila tissue be your. La long swim o. A pure yine down, over my tins are tardy. Do me do a dreary at the good the power a la by shins will be. Mubia kimmy a sound dream. Let's send me on sonny. Dying shrun leery, Gabale key there recall nabo. Hot day sara sarari. Alas in temo tali de so ye. A pure yine down ma. Don't win nantai de bamagai shuba yon pitwame so wavia. Togale suit down my eh. Let's in the out shin the king. We was he so be. Sagasa me look your army. Don't be yet. Sabi hop your winnie, Senuelo. Don't lago ding it the more lay out shoes are a burn or pig get eye to re. Don't mummy the lap your me. Sayes ya manty, took a door pon eye. Came out immensely. Mount then die, gown lie, tone lie, a gerome, out there. Lay your mamma, yard then dick, out dick, to unio. Juvedi, she was saying, Melissa, Melasi do, it's our gui. Mount Mount Ocala, San Sanwe. Mount Shui So, Mount Kaima, Minto, Doctor, Ankin Sink, Majidwe, Bobago, Mount Dainsai, Mintinga, Mount Almo, Deba Moody, Mount Leo Shemdi, Mount Pubin, Dombio, Mount Sweet Dick, Dagado, Dinwin U, Bentano Winding, Savana, Dagadoro Boya, Dobion Zanaro, Duroine, Rinui Tui Tui, Titui Kitari, Dombio Nea Dainaria, A dream called Sabi is sent up along in the lazura. Come, Dina Bobobia. Zo di Tara, Sabi Mima Lumio de Memela. Zo do Mima be a borrower at Taka, a team of Bugari. Zo go, Zenta Jubi, Ma Pena, Nipbong, the town to be Ivia. Tango at the Kunema, Inkeran by Bolai. Zo go, knits him by Zanedri, Boba Ladalo. Don't knit the diners and Nele, look I get I. Zo ye cannot tell our bong of your own. So got a sign in them to woo. Eyari knew what jumbo my sheets are in the knee. It's a sense, eh? Dor the lane, the dance of the salmon lorries, oh, eh? Zati swing up a yard the wins in it. Don't tongue up honey. Shaw say tongue up honey. The same young tongue up honey, eh? Bites are gomping up and pony. Look, I lads are area. No yard the ma. But then look, Corey. In ye can't help but be wrong up and die. So got all. The sign in the. Napan be so near a tea. A young eye pansibo, damn the day a tea. Wazo wagon. So like Ogo Larima, listen the dime. Dandy wine being are your pansi. Digala mangazia legone. Don't a medi a digga tabo. Nating a dying a compa. Sorry, sorry. She too nothing that. I said to the Ashriani, send a baita to tea to our marijai. Logere and nit say loud don't want to niggle. Napa tea. งาตางงาเนตะเต็งอิติก้องทุบไปไหนนาอะคุกาละมาซอยปองเปลี่ยนผิดไปบ่เปียชาติอุรวะโมยิมะมันน่อราเยเอียวรีมิกันตะช่องมาเนเสปอกพวาจาเรงะเจงะตายงะเม็ดเชงะก้องบัวปอกพวาหนองจั่นซึนลาราเยงะตาบอกสะกันอติติยาแพ้อยู่ยองชาจาราเยงาแพ้กุริยาเรเขมิโตตับไปยองาชาหวยป้อลาราเรเยลูยิเรโตตับลาราเรเนอะเหมีย အစလာကောင်းနေမထိမ့်သိမ့်တော့ဘူးဒါတွေပေါ့လေအเจ้าနေစုံပါပဲအင်းနေရထွက်ရှိလာတဲ့ငါးရီကိုကျုံပြောရေးကြီးအတုတ်တောင်ကြီးအထောင်ရှားခန့်ဟင်းဒရာမျိုးတနုဖြူအဲ့လိုမျိုးတွေကိုဖြန့်ဖြူရောက်ကြတယ်ပြီးတော့မှနေုံလအလေအားကျုံဦးမှာရှိတဲ့ပထိုင်းလေးဘက်ကကျန်းပြန်တိုက်ယူတယ်ကျုံပတ်ကျန်လက်နာနဲ့ပထိုင်းကြီးလက်နာကျန်ဆက်ပြီးကျန်းကြီးဝိုင်းငါးဖက်ရတယ်ကျန်းကြီးဝိုင်းထားပြီးတော့န
Kunasashukuni Tibo. Nibout a town's already gentai napankira.
ကျောင်းကွာ66ခုနှစ်ပြည်သူ့ဘာအင်းလုံငန်းဖြစ်စတဲ့လောက်ကိုင်းနေအင်းတပတ်လေဝါကျန်တဲ့တာပင်9ဖန်းနေရအရန်ကိုအချိန်ကြာခဲ့တာ။ကုန်ကြားစိတ်ကလည်းများတယ်လူရင်းရရလည်းအများကြီးတော့ရတယ်။တာငါရှာပါလာတော့တွစီရမကပ်ဘူး။ငါဖန်းစနစ်ကခက်မမီရောဘူး။အဲ့ဒါကြောင့်တာကွာ86ခုနှစ်ကဝါကျန်စနစ်ကပိုက်ကျန်စနစ်ကိုပြောင်းလိုက်ရတယ်။ကျောင်းနမေကအင်းရဲ့ဇီအင်းလေးကျောင်းပြောကုန်ဖို့လို့
ye siya me yo yin yi ta ta re. In pyo so re wittu ro le go na sing ke ya ra phit par re shin. Aku sat lat pi yo pra ta mya go ro sa ye siya me yo shin ye go ta nga sat chang so re wittu ro le go le ta sat pi chin ma de ye shin. Jou sa le ne ta ywe ya sa lo in lou ngan lou kan ke re. Jou ya at aku a ne 40 so ro in lou ta cha pi po le. Jou go phat thait ya chit san no kho cha ra maung sia re.Name Yangaro, so topily call. Do ye in longama joko a do aguri? Jo ye, Anka ye, so la to, so kimanduga, Mounsia kindness o ye, more she is so and now don't die die, jaka gai luta. In that ji Mounsiaga, in longani, look like ye, see what the roll lips at it. Mounsiagaro, in a jar, it's only a deal to the outte. More pass ram you mulupu. Do I lepo at the masuro, lopo kind but dee.She looked at Josiah to real quail with big and don't swear. Jesus, she get bullet to real do a bianty. Do ye see the nanny? Say it a drama, Mousia, see why ya dee a la. Nimma la give by. But thank ye, my Mousia, my dear, do shy. That's what I mean. Do you see why I'm in a bad old lady? Job got a drink the ascendy. Do ye see ta? Say the nagao, the tabby dazzle. See why I'm in a loop your dinny.就表了阿曼的啥子噶？毛西阿个家爷娘那屋里也阿高呢，都过都阿高嘞。阿阿西人说，老张哥为身上最多的的，都阿高太婆嘞阿老，嘛阿面目上没事不？说个不话嘞，毛西阿西茶也老爱选的要呗。第二啥耶？阿们那片阿地罗没？西天嘛茶为啥？西外老爷阿白多嘛没地不？西阿这没老阿哥阿面呢？毛西阿也老都是噶。就咁乜打台，就日日乌时下乌镇老子就我捉只也奥美，都话打包肉，炸一只话奥数，佢真要耍打呀！咪我成老眼条装得那么美呢？就古罗先生啊，谁我主持你前，谁人冇人一声，咪就咪说要路，一时到你阿啥，点炸俾阿呀？等下你一时话去一时时一转十七点哩，就讲下乌镇老子嘢。Laha da ima, ea di legu tang up the nya de empsene to dwell of gaburi. Sia jesu jamu tawa nerema, no one say atom yam yao, gongs up to lokei. Joga, young gongjwata, aunty daily. Jonging emi baria sing yero, don't dare on it tibet zoni kei. Danga gongs up to laro, zom yan up when eh. A pay a mina mitazo to lo jiggera say nit. Jo yet at the nesali nema, nor to thane ain't up you like it.打得没动摇啥呢呗？就问问那恩师么啷个咯？眉毛格里特没改呢？但是查了来么开嘛不？这卡嘞是人背来的，谁要不？就下得老子一招，背要多少把力？嗯，就下那里，我帮你我干呢。本本是原呢，没招该抓一扎呀，奥是谁？可奥超，你我谁？陪你抓那个谁只有你我呢？有真的不真的？老街嘅呀嘞，社子要唔要话？那老细呀嘞，社体话阿姐失臭脚，阿是啲阿李社脚三点不要，三等老街那后面那边，高美软呢，咪介软咋个？司机背唔要话，说话我嚟老客不嚟。冇事阿市民阿呢做等阿社阿谁个？正午多过嘛，你一间你阿做，碰数唔二上街做，那边你有新人不要，你得嘅嘞，这边只要那麻烦。二年的话，边把来打龙哟，没有人嘛？我先我话，人稳些哦，来龙话的呀。就是阿的老子呀，就讲正阿的这人工资没给人，是阿啥么钱么？都得被接受的呢。阿苦说耶，人稳些嘛就，俺自己也赚钱没人那么啥呢呗。没了没些，没安的也呢，真的得生活的喽。谢谢阿的老子一片，谁能下都得操些必要嘛？就是呀。把大一百改善清个那边，嗯，
အလောက်ဝင်မလို့တော့ဘူးဥပုံနေတိုင်းတီလာယူခဲ့မနှက်ဖြန်တည်င်းကျော်လာပြီးဥပုံဆောင်မဲ့ကျုပ်ကိုပြောတယ်နှစ်တာရေကြီးရဲ့ကျုပ်ကိုရွာရီရေတက်လာပြီးလူတရက်တာတာစောက်လုထားအိမ်အစစ်နေရေရီတက်ကုန်ပြီအိမ်ပေါ်မှာအစင်ထိုးပြီးနေထိုင်ကြရတယ်နွားတွေကိုလည်းဖို့ထားတဲ့ကုန်းတွေမှာဖို့ထားရတယ်ကျုပ်ဆရာဥတလောက်ကြီးနေအဖိညက်နေတော့သူ့ရဲ့ဓမ္မအိမ်အောက်ကနေရေရဲကြတယ်သူကြားပြန်ရဖို့ရေရဲစင်းငုတ်တာတသက်လုံးအင်းဒီမှာရေငုံအသက်မွေးလာတဲ့ကျုပ်ဆရာရေထဲမှာပြန်မပေါ်လာတော့ဘူးနောက်တနေ့ဝါဆိုလာပြင်းနေညနေခင်းမှာရေနဲ့တေဆုံးတဲ့ဥတလုံကြီးရဲ့အလောင်းပွားပြီးရေပေါ်တက်လာကျုပ်ဖြစ်စိတ်ထိကလိုက်တာလွန်ရောကျုပ်ရေထဲမှာအသက်လူခံကြုံခဲ့ပူတယ်ဆဲကြီးရိုးမြုပ်ဝန်လုံချောင်းလို့လှုပ်တုံးရလေကြာကြီးဆွဲချင်းဆိုတော့ရေစရာတိတ်တန်တာတညနေခင်းအချိန်ကျတော့ဆဲလုံချောင်းတဲအိတ်တွေချရတယ်ကြည့်နေနေပြဆဲလက်နာရနေကြွတက်လာဘိုးကလည်းတဲတဲမဲမဲရွာတယ်ဆဲကျွတ်မြော်လာအချိန်လေးဆိုတော့ကျုပ်ရေတဲ့အောင်ငုတ်စင်တာတဲအိတ်တွေဆိုတော့ကျုပ်ရုပ်ကိုပေါ်ပြီးကုန်နေပြကွန်းတရာညက်လောက်ကြတော့ကျုပ်အသက်ရှူလို့မရတော့ဘူးဒါနဲ့ပဲဖခင်တရာကေမပါဆူတောင်းလာတာပေါ့တော်သေးတယ်ကျုပ်ရဲ့ကိုပေါ်ပြီးနေတဲ့တဲအိတ်တရာရေစီတွန်းအားရနေဖဲသွားလို့ပေါ့လေကျုပ်မမက်ရရခအောင်ချောင်မြင့်ဝန်းစင်မှာမောင်ဆရာခိုင်းလို့အင်းကောင်းဆောင်လို့တော့လက်ကပိုင်းတကောင်ရခဲ့ဖို့တော့တတိရတယ်။လက်ကြီးကိုကျုံနဲ့စောခင်မှာပလက်လက်မှပြီးတော့ကတားဝတ်တင်တဲ့အချိန်တော့35ပိတ်သားတတိရှိတာဗျ။1995ခုနှစ်မိုးရင်ကြမှာဆွဲချိန်မှလေးအဲ့ဒီအချိန်ကအောင်ခိုင်းတို့စိုးလာထုံတို့စောခင်မောင်တို့လည်းကျုံနဲ့အတူရှိတယ်။ကျုံတို့လက်သားချက်ပြီးအရက်နဲ့မြည်ဖို့လောက်ကြသေးတာ။လက်ကြီးကတို့ထက်အသက်ပိုကြီးမှသေးကြတယ်။ဟင်းချက်ရင်ရှစ်ကိုဥစားပြီးမှစာကြဟေးလို့ကျုပ်ကပြောတော့ရေလောက်သားသဘောကျပြီးတော့ဝိုင်ဝန်ရှိမောခဲ့ကြပါတယ်။ပရိသတ်များရှင်အခုပရိသတ်များနားဆင်ကြရတာကတော့စာရင်းစရာမင်းရိုးရှင်ရေးသားထားတဲ့ကုတငါဆက်ကြောင်းဆိုတဲ့ဝတ္ထုတို့လေးဖြစ်ပါတယ်။ကျွန်တော်ချန်နယ်ကနေတင်ဆက်ပေးခဲ့တဲ့ဝတ္ထုတို့ဇလံကောင်းများကိုအပင်းနားဆင်ကြတဲ့အတွက်ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ရှင်။